မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့အင်တာပိုထွေထွေညီလာခံသို့စစ်ကောင်စီရဲ့ပြည်ထရေးဒုဝန်ကြီးတက်ရောက်တယ်ဆိုတဲ့သတင်းမြို့သမီးသတင်းတော်များနဲ့အခြားမီဒီယာသမားများရဲ့လွတ်လပ်ခွင့်အတွက် UK အစိုးရကဆက်လက်ပံ့ပိုးရပ်တည်သွားမယ်လို့ထုတ်ပြန်တယ်ဆိုတဲ့သတင်းရန်ကုန်တက္ကသိုလ်မှာပတ်ဝန်းကျင်နဲ့ရေပတ်ဆိုင်ရာလေ့လာရေးဌာနတစ်ခုဖွင့်လှစ်တင်ကြားမယ်ဆိုတဲ့သတင်းလာမယ့်ဇန်နဝါရီလမှာဝါရှင်တန်မြို့တော်၌လူကိုယ်တိုင်တက်ရောက်ရမည့်ထိပ်သီးစည်းဝေးကိုအာဆီယံခေါင်းဆောင်များနဲ့အတူအမေရိကန်ကျင်းပဖို့ရှိနေကမြန်မာနိုင်ငံမှာစစ်ကောင်စီဥက္ကဋ္ဌကိုဖိတ်ကြားရန်မရှိဆိုတဲ့ကိုဗစ်မျိုးကွယ်အိုမီခရွန်ရဲ့ရောဂါလက္ခဏာများကပုံမှန်မဟုတ်ပေမဲ့အပျော့စားဖြစ်တယ်လို့တောင်အာဖရိကဆရာဝန်ပြောတယ်ဆိုတဲ့စတာတွေပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အင်တာပိုထွေထွေညီလာခံသို့စစ်ကောင်စီရဲ့ပြည်ထရေးဒုဝန်ကြီးတက်ရောက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်တူရကီနိုင်ငံမှာကျင်းပပြုလုပ်ခဲ့တဲ့89ကြိမ်မြောက်အင်တာပိုထွေထွေညီလာခံသို့စစ်ကောင်စီရဲ့ပြည်ထရေးဝန်ကြီးဌာနဒုတိယဝန်ကြီးမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်ဒုတိယဗိုလ်ချုပ်ကြီးတန်းလှိုင်နဲ့ဖွဲ့တက်ရောက်ခဲ့တယ်လို့သိရပါတယ်။အဆိုပါ89ကြိမ်မြောက်အင်တာပိုထွေထွေညီလာခံအားတူရကီနိုင်ငံအစ္စတန်ဘူမြို့မှာ3ရက်ကြာကျင်းပပြုလုပ်ခဲ့ကတူရကီနိုင်ငံရဲ့ဖိတ်ကြားချက်အရပြည်ထရေးဒုဝန်ကြီးနဲ့ဖွဲ့တက်ရောက်ခဲ့ခြင်းဖြစ်တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။ညီလာခံမှာတက်တန်းကုံဆုံးသည့်အင်တာပိုလုံမှုဆောင်ကော်မတီဥက္ကဋ္ဌနဲ့ကော်မတီဝင်ဒေသဆိုင်ရာကိုယ်စားလှယ်12နေရာကိုလှုပ်ဝက်မဲပေးစနစ်ဖြင့်ရွေးချယ်ခန့်အပ်ရာမှာမြန်မာနိုင်ငံကိုစားပြုပါဝင်ဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်။ညီလာခံတက်ရောက်စဉ်တွင်ပြည်ထရေးဒုဝန်ကြီးသည်အင်တာပိုမှုဆောင်ကော်မတီဥက္ကဋ္ဌနဲ့အတွေ့အကြုံမှုကျုပ်တို့ကိုလည်းတီးခြားစီတွေ့ဆုံခဲ့တယ်လို့သိရပါတယ်။ယခုကဲ့သို့အင်တာပိုညီလာခံမကျင်းပမီချိန်မှာမြန်မာနိုင်ငံပြည်တွင်းရှိရပ်ဖက်အဖွဲ့အစည်း250ကျော်ကစစ်ကောင်စီအားညီလာခံသို့မြန်မာနိုင်ငံကိုစားပြုအနေနဲ့တက်ရောက်ခွင့်မပြုရန်အင်တာပိုကြီးကဲများထံစာပေးဖို့တောင်းဆိုခြင်းများရှိခဲ့တာလည်းဖြစ်ပါတယ်။အမျိုးသမီးသတင်းတောက်များနဲ့အခြားမီဒီယာသမားများရဲ့လွတ်လပ်ခွင့်အတွက် UK အစိုးရကဆက်လက်ပံ့ပိုးရပ်တည်သွားမယ်လို့ထုတ်ပြန်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံကအမျိုးသမီးသတင်းတောက်များနဲ့အခြားမီဒီယာသမားများရဲ့လွတ်လပ်ခွင့်အတွက် UK အစိုးရအနေနဲ့ဆက်လက်ပံ့ပိုးရပ်တည်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာ UK တန်ယုံကသတင်းထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့ကစပြီးအမျိုးသမီးသတင်းတောက်အနည်းဆုံး19ဦးတို့က၎င်းတို့ရဲ့အလုပ်ကိုရွှေချင်းစွာထမ်းဆောင်ရုံများဖြင့်ဖမ်းဆီးခံခဲ့ရတယ်လို့ဆိုပါတယ်။မြန်မာနိုင်ငံရှိသတင်းတောက်များကအမှန်တရားကိုထုတ်ဖော်ရေးသားရုံများဖြင့်ဖမ်းဆီးချုပ်နှောင်မှုများညှဉ်းပန်းနှိပ်စက်မှုများနဲ့တရားစွဲဆိုခံရနိုင်တဲ့အန္တရာယ်များကြုံတွေ့နေရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အထူးသဖြင့်အမျိုးသမီးသတင်းတောက်များကလိမ်ပိုင်းဆိုင်ရာနှောက်ယှက်စော်ကားခံရမှုများနဲ့ချင်းချောက်မှုများကိုတိုးမြင့်ရင်ဆိုင်နေရတယ်လို့ UK တန်ယုံကဆိုပါတယ်။လက်ရှိမှာမြန်မာနိုင်ငံရှိအမျိုးသမီးသတင်းတောက်အနည်းဆုံး10ယောက်ကဆက်လက်ထိန်းသိမ်းခံနေရဆဲဖြစ်ပြီးသတင်းမီဒီယာလွတ်လပ်ခွင့်နဲ့မြို့သမီးလွတ်လပ်ခွင့်များကဒီမိုကရေစီစနစ်အတွက်မရှိမဖြစ်ရေးပါနေတယ်လို့ရေးသားထားပါတယ်။ UK အစိုးရအနေနဲ့မြို့သမီးသတင်းတောက်များနဲ့အခြားမီဒီယာသမားများရဲ့လွတ်လပ်ခွင့်အတွက်ဆက်လက်ပံ့ပိုးရပ်တည်သွားမှာဖြစ်တယ်လို့သတင်းထုတ်ပြန်ကြမှာဖော်ပြထားတာလည်းဖြစ်ပါတယ်။ရန်ကုန်တက္ကသိုလ်မှာပတ်ဝန်းကျင်နဲ့ရေပတ်ဆိုင်ရာလေ့လာရေးဌာနတစ်ခုဖွင့်လှစ်တင်ကြားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တက္ကသိုလ်မှာပထမဆုံးသဘာဝသိပ္ပံနဲ့လူမှုရေးသိပ္ပံတို့ကိုပေါင်းစပ်တင်ကြားပေးမဲ့ပတ်ဝန်းကျင်နဲ့ရေဘက်ဆိုင်ရာလေ့လာရေးဌာနတစ်ခုကိုလာမယ့်2022-2023ပညာသင်နှစ်မှာဖွင့်လှစ်တင်ကြားသွားမှာဖြစ်တယ်လို့သိရပါတယ်။မြန်မာနိုင်ငံသည်ရေရင်းမြစ်များပေါ်ကျွယ်ဝပြီးအဆိုပါရင်းမြစ်ပေါ်မူတည်ကတိုးတက်မှုများစွာရရှိနိုင်သဖြင့်ရေဘက်ဆိုင်ရာပညာရှင်များမွေးထုတ်ပြီးရေရှည်တည်တံ့တိုးတက်အောင်ဆောင်ရွက်နိုင်စေရန်ရည်ရွယ်တယ်လို့ဆိုပါတယ်။အဆိုပါပညာရဲ့အတွက်နိုင်ငံတကာမှပညာရှင်များနဲ့သင်ယူညွှန်နှံ့ကိုပူးပေါင်းရေးဆွဲထားပြီးဈေးကွက်သုတေသနကိုပါထည့်သွင်းစဉ်းစားထားတာကြောင့်စာတွေ့လက်တွေ့များပါဝင်ပြီးဖြစ်ကကြောင်းပြီးပါကလုပ်ငန်းခွင်များမှာလုပ်ကိုင်ခွင့်လည်းရရှိနိုင်မှာဖြစ်တယ်လို့သိရပါတယ်။သင်ယူညွှန်နှံ့များမှာရေရင်းမြစ်စီမံခန့်ခွဲမှုရေရည်သွေးရေနဲ့ရာသီဥတုပြောင်းလဲမှုတို့ဆက်နွယ်မှုရေနဲ့စွမ်းအင်တို့ပြင်ရေနဲ့လူမှုသဘောတဘာဝရေတည်ရှိမှုစသည်တို့ကိုလေ့လာရမှာဖြစ်တယ်လို့ဆိုပါတယ်။အဆိုပါဌာနအတွက်တက္ကသိုလ်ဝန်ထမ်းစာမေးပွဲမှာရမှတ်ပေါင်း420ရရှိပြီးအင်္ဂလိပ်စာရမှတ်နယ်ဆုံး65မှတ်ရှိသည့်ကျောင်းသားကျောင်းသူဦးရေ90ကိုစတင်လက်ခံတင်ကြားပေးတော့မှာလည်းဖြစ်ပါတယ်။ဆက်လက်ပြီးလာမယ့်ဇန်နဝါရီလမှာဝါရှင်တန်မြို့တော်၌လူကိုယ်တိုင်တက်ရောက်ရမည့်ထိပ်သီးစည်းဝေးကိုအာဆီယံခေါင်းဆောင်များနဲ့အတူအမေရိကန်ကျင်းပဖို့ရှိနေကမြန်မာနိုင်ငံမှာစစ်ကောင်စီဥက္ကဋ္ဌကိုဖိတ်ကြားရန်မရှိဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အမေရိကန်ပြည်ထောင်စုဟာလာမယ့်ဇန်နဝါရီလကျရင်ဝါရှင်တန်မြို့တော်မှာအရှေ့တောင်အာရှနိုင်ငံများအသင်းအာဆီယံမှခေါင်းဆောင်တွေနဲ့သမ္မတဂျိုးဘိုင်ဒန်တို့လူချင်းတွေ့ဆုံပြုလုပ်မဲ့ထိပ်သီးစည်းဝေးကိုလက်ခံကျင်းပဖို့ပြင်ဆင်နေတဲ့အကြောင်းအာဆီယံသတင်းရင်းမြစ်တွေကဆိုပါတယ်။
အဲ့ဒီထိပ်သီးစည်းဝေးဟာသမ္မတဘိုင်ဒန်ကယခုနှစ်ဇန်နဝါရီလမှာသမ္မတတာဝန်ယူခဲ့ပြီးတဲ့နောက်ပထမဆုံးအာဆီယံခေါင်းဆောင်တွေနဲ့မျက်နှာချင်းဆိုင်ဆွေးနွေးမှုဖြစ်လာမှာပါဝါရှင်တန်အစိုးရကတော့တရုတ်ရဲ့ကြီးထွားလာနေတဲ့ဩဇာအာဏာကြားကအဲ့ဒီဒေသတွင်းမှာသူ့ရဲ့ကတိကဝတ်ကိုအလေးပေးလာတာလည်းဖြစ်ပါတယ်အမေရိကန်နိုင်ငံဟာလာမယ့်ဇန်နဝါရီလတတိယပတ်အတွင်းမှာအဲ့ဒီထိပ်သီးစည်းဝေးကိုပြုလုပ်ဖို့ရှိနေပြီးအာဆီယံခေါင်းဆောင်တွေနဲ့ရက်ညှိနေတယ်လို့သတင်းရင်းမြစ်တွေကဆိုပါတယ်ဆိုပါထိပ်သီးစည်းဝေးမတိုင်ခင်လာမယ့်ဒီဇင်ဘာလထဲမှာတော့အင်ဒိုနီးရှားနဲ့ထိုင်းနိုင်ငံတို့ပါဝင်အာဆီယံအဖွဲ့ထဲမှာပါဝင်တဲ့နိုင်ငံတချို့စီအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ကတွားရောက်လည်ပတ်ဖို့ပြင်ဆင်ထားတဲ့အကြောင်းလည်းဆိုပါတယ်။ဒါပေမဲ့အမေရိကန်နိုင်ငံဟာမြန်မာနိုင်ငံကစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုအဲ့ဒီစည်းဝေးမှာဖိတ်ကြားမှာမဟုတ်ဘူးလို့သတင်းရင်းမြစ်တွေကဖော်ပြထားပါတယ်။သမ္မတဘိုင်ဒန်နဲ့အာဆီယံခေါင်းဆောင်တို့ကြားကအဲ့ဒီစည်းဝေးဟာအရှေ့တောင်အာရှနိုင်ငံတွေနဲ့တရုတ်ကဆက်ဆံရေးတိုးမြင့်လာချိန်မှာအချိန်ကိုက်ပြုလုပ်လာတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့အော်တိုဘာလနှောင်းပိုင်းမှာလည်းမြန်မာဘက်ကကိုယ်စားလှယ်မပါဝင်တဲ့အာဆီယံအဖွဲ့နဲ့အမေရိကန်နိုင်ငံတို့ဟာအွန်လိုင်းကနေတစ်ဆင့် virtual ထိပ်သီးစည်းဝေးတစ်ခုကိုပြုလုပ်ခဲ့ပါသေးတယ်။အမေရိကန်နိုင်ငံဟာကိုရိုနာဗိုင်းရပ်စ်ကပ်ရောဂါနဲ့တခြားကိစ္စရပ်တွေကိုဖြေရှင်းဆောင်ရွက်ဖို့အဖွဲ့ရဲ့ကြိုးပမ်းမှုတွေအတွက်ဒေါ်လာ102သန်းထောက်ပံ့ပေးသွားမှာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းပုံအနေနဲ့ကိုဗစ်မျိုးကွဲ Omicron ရဲ့ရောဂါလက္ခဏာများကပုံမှန်မဟုတ်ပေမဲ့အပျော့စားဖြစ်တယ်လို့တောင်အာဖရိကဆရာဝန်ပြောတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကိုဗစ်မျိုးကွဲ Omicron ကိုပထမဆုံးသတိပေးခဲ့တဲ့တောင်အာဖရိကကဆရာဝန်ဟာ Omicron ရဲ့ရောဂါလက္ခဏာများသည့်ကျန်းမာသောလူနာများတွင်ပုံမှန်မဟုတ်တဲ့လက္ခဏာရပ်များပြတော့လဲအပျော့စားတာဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။ဒါပေမဲ့လည်းယောဂပိုးဟာတက်ကြီးရွယ်ဦးများနဲ့ကာကွယ်ဆေးမထိုးရသေးသူများကိုနောက်ဆက်တွဲပြဿနာများဖြစ်စေနိုင်တာကိုတော့သူမစိုးရိမ်ကြောင်းပြောပါတယ်။တောင်အာဖရိကဆေးဘက်ဆိုင်ရာအသင်းဥက္ကဋ္ဌဆရာဝန်ဖြစ်နှစ်30ကြာဆောင်ရွက်ခဲ့တဲ့ဒေါက်တာအင်ဂျလီကျူကော့စီဟာပရီတိုရီးယားရှိသူမရဲ့ COVID-19 လူနာများမှာထူးဆန်းသောလက္ခဏာရပ်များကြုံတွေ့ပြီးနောက်ဗိုင်းရပ်စ်ပိုးတစ်တစ်မျိုးကိုတွေ့ရှိခဲ့တယ်လို့ယုံကြည်ကြောင်းပြောကြားခဲ့ပါတယ်။သူတို့ရဲ့ယောဂလက္ခဏာတွေကအရင်ကကုသပေးမှုတဲ့လူနာတွေနဲ့အလွန်ကွာခြားပြီးအပျော့စားဖြစ်တယ်လို့ဆိုပါတယ်။အလွန်ပင်ပန်းနွမ်းနယ်မှုယောဂလက္ခဏာပြသနေတဲ့မိသားစု၄ဦးမှာ COVID positive စမ်းသပ်ခဲ့ပြီးနောက်ဒေါက်တာအင်ဂျလီကျူကော်စီကတောင်အာဖရိကရဲ့ကာကွယ်ဆေးအကြံပေးကော်မတီကိုပြောကြားခဲ့တာဖြစ်ပါတယ်။ယခုချိန်ထိကိုဗစ်လူနာ2ဒါဇင်ကိုစမ်းသပ်ခဲ့ပြီးထိုလူနာများဟာမျိုးကွဲသစ်ရဲ့လက္ခဏာရပ်များကိုပြသနေကြပါတယ်။အများစုကလူငယ်တွေဖြစ်ကြပြီးလူနာထက်ဝက်ခန့်ဟာကိုဗစ်ကာကွယ်ဆေးမထိုးရသေးတဲ့လူနာတွေဖြစ်တယ်လို့ဆိုပါတယ်။ကူးစက်ခံရတဲ့လူနာများအလုံးအနက်နဲ့အရသာပျောက်ခြင်းတော့မရှိဘူးလို့သိရပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကပြီးခဲ့တဲ့တောက်ကြနေ့မှာဗိုင်းရပ်စ်ကိုတရားဝင်အမည်ပေးခဲ့ပြီး Greek အခရာနှလုံးကိုကျော်က Omicron ကိုရွေးချယ်ခဲ့တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေ့မှာတောက်ကြနေ့ထိညနေ6:00နာရီခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။